တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့စပိမဲ့ Anime ကတော့ Kaiju No. 8ရဲ့ Episode 7အထိပဲဖြစ်ပါရယ် Kaiju No. 9ကသူ့ရဲ့အစွမ်းနဲ့ပြစ်လိုက်တာကြောင့် Iharu ကိုထိသွားခဲ့ပြီး Danya ကိုဝတ်စုံနဲ့တွတ်တက်အောင်လုပ်လိုက်အဲ့ကောင်ကဘာလဲဟာစာမေးပွဲမှာပေါ်လာတဲ့ Kaiju ပဲ Shinomiya ကိုစော်လိုက်တဲ့ကောင်လားအေးလက်ပလာကြီးတော့မပြန်ချင်ဘူးကာကွယ်ရေးတပ်ဖွဲ့ရဲ့လူသားနမူနာကိုယူသွားရမယ် Ichikawa လက်တက်ကူကိုလန်တောင်းတော့လုံးမနေနဲ့အဲ့ဒါတွေကိုလေးလာပြီးသွားပြီးဒီနေရာကိုအပြင်ကနေထောက်လန်းလို့မရတော့ဘူးဒါမျိုးလက်ကွက်တွေကအမဲလိုက်တဲ့နေရာမှာအသုံးဝင်သားပဲထပ်ပြစ်တော့ထိသွားခဲ့ပြီးချိန်ပြစ်တာတောင်လွဲနေပါလားကွာ Ichikawa လည်း Shinomiya ပြောခဲ့တာကိုပြန်တွေးမိသွားကလက်ချောင်းထိတ်ကိုကြည့်ပြီးရှောင်လိုက်တာကြောင့်ရှောင်နိုင်ခဲ့တယ် Ichikawa ပြန်ပြစ်တော့ Kaiju ကကာလိုက်ပြီးတက်ကူအမြန်သွားခေါ်လိုက်ဟီးရိုးလုံးနေတာလားဟာ Kaiju ကထပ်ပြစ်တော့ Ichikawa ကကယ်လိုက်တာကြောင့်လက်မောင်းကိုထိသွားခဲ့ကအချိန်လေးကိုရိမ့်ပြီးလို့ Iharu လည်းတက်ကူခေါ်ဖို့ပြေးသွားခဲ့တယ်ရှင်နိုမီယာတော့မနိုင်တာငါနိုင်ဘူးဆိုတာတော့မဖြစ်နိုင်ဘူးဒါပေမဲ့ငါဖြစ်စင်တဲ့ကွယ်တသားဆိုတာကဘော်ဒါရီအတွက်အသက်ဆုံးရတဲ့လူမျိုးပဲအီဟာရုထွက်ပြေးနိုင်အောင်လို့အချိန်ဆွဲရမယ်ပြန်ပြစ်တပြောက်သွားပြီးပြန်ပေါ်လာခဲ့ကနောက်ထပ်လက်တွေနဲ့မှထပ်ပြစ်လိုက်တော့အီဟာရုကယ်လိုက်လို့လွတ်သွားခဲ့ပြီးဘာလို့ပြန်လာတာလဲတော်စမ်းပါငါသာလာမကယ်ရင်မင်းလစ်နေပြီမင်းတို့ထွက်ပြေးလဲအသုံးမဝင်ဘူးနော်ဒါဆိုရင်လည်းအဲ့ကောင်ကိုရှက်တိလိုက်ကြဆိုလျှက်စစ်ကြီးကခိုင်းကျွေလှောက်မှုတွေကိုကြက်တနိုင်တာအကြောင်းခိုင်းကျူလည်းအီဟာရုကိုအရင်ရှင်းဖို့ပြစ်လိုက်ပေမဲ့ရှောင်းနိုင်ခဲ့ကအီချီကာဝါလည်းခိုင်ကျူကိုရှက်တီးပြီးလိုက်တယ်။ဒါပေမဲ့ခိုင်ကျူကသူ့ရဲ့နိုင်ရည်နဲ့ကာပြီးပြန်ပြစ်လိုက်တာကြောင့်ထိသွားခဲ့ပြီးသူကောင်းဆောင်ဟိုရှိနာလည်းအီချီကာဝါတို့ကြောင့်နေမထိသွားခဲ့ကကက်ဖကာတို့လည်းခိုင်ကျူနံပါတ်9ရောက်နေမှရိမ့်မိသွားကြတယ်။အီချီကာဝါကဒဏ်ရာရကြောင့်လွတ်နေလို့အီဟာရုကကာပြစ်ပေးပေမဲ့ခိုင်ကျူကကာပြီးပြန်ပြစ်လိုက်တာကြောင့်ထိသွားခဲ့ကကဲအဆုံးတလိုက်ရအောင်စတိုက်ပြစ်နေလို့အီဟာရုလည်းကိုယ့်ရဲ့မျက်စိရှိမှကိုယ့်ရဲ့ရဲဘော်ကိုနာကျင်အောင်လုပ်နေတာတောင်ဘာလို့မတားနိုင်တာလဲတနက်ကိုယူပြီးပြစ်ဖို့လို့တော့ပြက်နေခဲ့ပြီးဒီတရက်ကိုငါယူလိုက်မှာမို့လို့မင်းကိုမလိုအပ်တော့ဘူးခိုင်းချူလည်းပြစ်ဖို့ချိန်လိုက်ကဖရားကြီးချစ်စုပြုပြီးကျွန်တော်ရဲ့တငယ်ချင်းကိုတော့ကတင်ပေးပါဒိုးလိုက်တော့ဂီမာကမင်းပဲမေးပေးခက်ကပေါ်လာပြီးရှယ်ချွေးလိုက်တာကြောင့်လွတ်သွားခဲ့တယ်နောက်ကျသွားလို့ sorry ပါဟာလူသားပုံစံနဲ့နောက်တကောင်လားအော်မင်းကခိုင်းချူနံပါတ်8ပဲဝတ်စုံနဲ့တွေ့တဲ့အောင်ထားလိုက်ယူဆိုင်စီနီယာအေးအဲ့ကောင်ကိုငါတော်ဝင်ထားလိုက်ဘလုံးငါရဲ့ကိစ္စကိုဝင်ရှုပ်နေတာလေမင်းကိုရှက်တီးပြစ်မယ်ပြစ်လိုက်တော့ခက်ဖကာကိုထိသွားပြီမယ်အီစစ်ဖြစ်နေတာကြောင့်ထတိုက်ခိုက်လိုက်ကခက်ဖကာလည်းခါချုပ်ဆွမ်းနဲ့ကာပြီးပြန်တီးလိုက်လို့ရှက်ချွတ်သွားခဲ့တယ်ခါချုပ်လည်းသူ့ရဲ့ဒဏ်ရာကိုပြန်ကူဖို့အတွက်လက်တွေနဲ့ကာလိုက်ပြီမယ်ခက်ဖကာကစလိုက်ကျွေးနေတာမို့လို့လက်တနေပျက်စီးသွားခဲ့ကမင်းကိုထဲမှာအမှုတွေရှိတယ်မလားအပေါက်ဖျောက်လို့ပေးမလို့တောင်းခံထားလိုက်တော့တစ်ချက်ကျွေးလိုက်တာအဝေးကိုလွတ်ထွက်သွားခဲ့ပြီးခိုင်ချူရဲ့ခန္ဓာကိုယ်ထဲကအမျိုးတွေလည်းပေါ်လာခဲ့တယ်။အပြက်ရှင်းဖို့လုံနေတုန်းကာကွယ်ရေးတပ်သားတွေရောက်လာခဲ့ပြီးရှီနိုမီယာနဲ့ဒူကောင်းဆောင်ဟူရှိနာလည်းအဲ့တရင်ကိုကြားလို့လိုက်သွားကြကခိုင်ချူနံပါတ်9လည်းငါခန္ဓာကိုယ်ကပြည့်စည်သွားခဲ့ပေမဲ့တိချင်နာတွေကြားလိုက်တယ်။မင်းဘလောက်ကြမ်းလဲဆိုတာကိုနားလည်သွားပြီးနောက်တစ်ခါဆိုရင်မင်းကိုပြည့်ရှင်းပြစ်မယ်။တပ်သားတယောက်ကိုတပ်ပို့လို့တော့ကာပေးလိုက်ပြီးခိုင်ချူဖြစ်နေတာတော့လူလူနေတဲ့ကောင်နောက်မှတွေ့တာပေါ့နံပါတ်8ဟာလွတ်သွားပြီကွာခက်ကလည်းအဲ့နေရာကနေထွက်ပြေးလာခဲ့တယ်လမ်းကြားထဲကိုရောက်တော့ဒူကောင်းဆောင်ဟူရှိနာနဲ့ဆုံပြီးနောက်ဆုံးတော့မင်းကိုတွေ့ပြီးခက်ချူနံပါတ်8ခက်ကကိုဝင်ခုတ်လို့ရှောင်နေရကနှစ်ချက်လောက်ထိမဲ့လို့ထင်နေတာအတော်မာတဲ့ခက်ချူပဲသူပြုံးနေတာကိုပဲမြင်ခဲ့ဘူးတာဒါကခက်ချူတွေကိုတီးတယ်ဒူကောင်းဆောင်ဟူရှိနာရဲ့ပုံစံပဲအဆုံးထိချစ်ချူပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်